ရှမ်းပြည်တောင်ပိုင်းဖဲခုံမိုးပြေကလန်းရှိဘက်မှာရှိတဲ့ခမရ၄နှစ်နှစ်မှာတင်စီထားတဲ့တောင်ရမြေတွေကိုပြန်လည်ဆွတ်လွှတ်ရမှာဒေသခံတွေရဲ့ကြေးရွာပိုင်းမြေတွေကိုတက်မြေဟုဆိုကာဆွတ်လွှတ်မြေများထဲမှာထည့်သွင်းနေရကြောင်းဩဂတ်စ်လ6ရက်နေ့နံနက်ပိုင်းမှာဒေသခံတွေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်သာယာကုန်းကြီးရွာဖုံကြီးကျောင်းမှာပြုလုပ်ခဲ့တဲ့အဲ့ဒီသတင်းစာရှင်းလင်းပွဲကိုကြီးရွာနဲ့ရက်ွက်အုပ်ချုပ်ရေးမှုတွေနဲ့တောင်သူလယ်သမားခေါင်းဆောင်တွေဥဆောင်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။သတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးမြေသိန်းငံတောင်သူများခေါင်းဆောင်ကိုအောင်မျိုးခန့်ကအခုလိုပြောပါတယ်။ဒီကနေရာလေးစတီကသတိမြေပေါ့နော်။မလေးနေ့ချင်းကတိုင်းရင်သိစားတဲ့မြေကိုပြန်ပေးဖို့တောင်းဆိုခဲ့ပါတယ်။တောင်းဆိုတဲ့နေရာမှာဒီပြပခါတို့ကကွယ်ရေးစီချုပ်ကပြန်ပေးဖို့အောက်ခြေတိုင်းရင်ပြည့်ရဲ့လေးနေ့တိုင်းရင်ညွန်ကြားထားပါတယ်။တို့တော်လဲတို့ကအဲ့နေရာကိုအဲ့မူပြန်မြောက်ဖက်မြင်နေရကိုပြန်ပြေးဖို့မလုပ်ဘယ်နဲ့ဒီမူပြန်မျိုးအဲ့ဒီမြေရဲ့တောင်ဖက်ပေါ့နော်တို့တောင်ဆိုတဲ့မြေရဲ့တောင်ဖက်ကရဲ့မြို့ဧရိယာမျိုးကိုစီပင်ကြရတယ်မိတ်လည်းပြုတ်တယ်အဲ့ဒီမြေကိုတို့ကဟိုသွားတိုင်းတားမှာတတ်မြေပါဆိုမှ15ရက်9လ2016ရဲ့နေ့မှာတို့ကသွားတိုင်းတားမှာတတ်မြေပါဆိုမှအဲ့ဒီဟာကိုဒီကနေရာကျော်ပြီးသွားတိုင်းတားမှာပြန်လဲဆုံးလို့ခုလောက်ဆောင်နေတဲ့ဒီဘောမျိုးရှိပါတယ်တက်ဆွလွန်မြေဖြစ်တက်မရောမှာ241ဧကားကိုဒေသခံတွေကိုပြန်လည်ပေးဖို့အတွက်ညွှန်ကြားထားပေမဲ့ခမရ၄နှစ်နှစ်မှတာဝန်ရှိသူတွေကတက်မြေမဟုတ်တဲ့ကြေးရွာနဲ့ရက်ွက်ပိုင်းမြေဧက250ကိုတက်မြေဟုဆိုကသတ်မှတ်သွားခဲ့တယ်လို့သိရှိရပါတယ်